အားလုံးပဲမင်္ဂလာပါဒီနေ့မနက်ပိုင်း UFC 3US မှာထိုးတက်ခဲ့တဲ့ဂျော်ရှူအာဘန်ကတော့ဘရာဇီးနိုင်ငံသားဘရူနိုဆေးဘာကိုတတိယအကြိမ်မှာ TKO အလဲထိုးနဲ့အနိုင်ရခဲ့ပါတယ် UFC ပရိသတ်များစုကမ္ဘာထားတဲ့အတိုင်းဂျော်ရှူအာဘန်ကအနိုင်ရခဲ့ပါပြီဂျော်ရှူအာဘန်ကဒီပွဲမှာအလုံးနဲ့တက်တည်ပြတယ်လို့ဆိုရမှာပါရှင်ထိုးမဲ့ဖိုင်တာမျိုးဆို decision နဲ့မဟုတ်ပဲအလဲထိုးနဲ့အနိုင်ပြမယ်လို့ပွဲမထိုးခင်ကြွေးကြော်ထားပါတယ်အခုတော့သူပြောတဲ့အတိုင်းကွက်တိဖြစ်ခဲ့ပါပြီအလဲထိုးနဲ့အနိုင်ရတာဆိုတော့သူပို့ပြီးဂျင်းနဲ့နေပါပါပွဲပြီးဂျော်ရှူအာဘန်ရဲ့အမူအရာကိုကြည့်ရတာအရင်ကပွဲတွေတက်ပို့ပြီးပျော်ရွှင်နေပုံကိုလည်းတွေ့ရတယ်ဒီပွဲကိုသုံးသပ်ကြည့်ရင်ဂျော်ရှူအာဘန်ကအများကြီးတိုးတက်လာတာကိုတွေ့ရတယ်လက်တိပါဝါပိုင်းလည်းပိုပြီးပြင်လာတယ်ဒိုင်ပွဲမရပဲအမနဲ့ဆိုလဲဘန်က3ကြီးဆုံးဒါစီးနဲ့နိုင်ရမှာပါပထမကြီးမားတဲ့ဟာဒဖဲလက်ဆိုတဲ့အတိုင်းအကြောက်လန့်မရှိတောက်လျှောက်ဖိအားပေးလိုက်ထိုးတာပါဘန်ရဲ့အရှောင်သိမ်းနေရတဲ့အတော်လေးကောင်းလွန်ပါတယ်ပထမကြီးမှာပဲဘရာဇီးဖိုက်တာဘရူနိုဆေးဘာကို KO ကြောက်ထိုးနိုင်ခဲ့ပါတယ်ဒါပေမဲ့ပြိုင်ဘက်ရဲ့မာပုံကြောင့်ပွဲမဖြစ်နိုင်ခဲ့ပါဘူးဒုတိယကြီးမှာလည်း KO ကြောက်ထပ်ထိုးနိုင်ခဲ့ပါတယ်ပွဲချိန်ပြေသွားတာကြောင့်ပွဲမဖြစ်နိုင်ခဲ့ပါဘူးတတိယကြီးမှာတော့တန်ဇကာနာကပ်ပြီးထိုးခွေရတော့တိုင်ပွဲမရက်လို့မဖြစ်တဲ့အခြေအနေရောက်သွားပါတယ်ဒါကြောင့်မို့တတိယကြီးမှာ TKO အလဲထိုးနဲ့အနိုင်ရခဲ့ပါတယ်ဒီပွဲမှာဘန်ရဲ့တိကျပါဝါကိုတွေ့မြင်ရပါတယ်ဒီငြိမ်ပြီးဖိုင်အန်ဂျူမြန်မာမှုကိုလည်းတွေ့ရပါတယ်ဘန်ရဲ့ flyweight champion ကပတ်ရဖို့အခွင့်အရေးကတဖြည်းဖြည်းနှီးစက်လာပါပြီ UFC ဥက္ကဋ္ဌဒေနာဝိုက်ကလည်းအတော်လေးမျက်စိကျနေပုံရပါတယ်နောက်တစ်ချက်ကဝက်မရေးတဲ့ဖိုက်တာလို့ပြောလို့ရပါတယ်ဝေဖိုင်ယာနဲ့တဲတဲထိုးမှာပဲဆိုတဲ့ဖိုင်တာမျိုးပါဟုတ်ကဲ့ဂျော်ရှူအာဘန်ရဲ့အကြောင်းကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပေးကြပါဦးလို့တောင်းဆိုချင်ပါတယ်